มิงลาวาชินลุเลเตอาชาเดอฟีเอมเนคินตะดิ่นတွေကိုစပီးထုတ်လွှင့်ပေးပါရမရှင်။မြန်မာနိုင်ငံမှာဒီမိုကရေစီအသွင်ကူးပြောင်းမှုအားကောင်းလာရေးနဲ့တရားဥပဒေစိုးမိုးရေးအတွက်နိုင်ငံတကာဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လူခွင့်ရေးဆိုင်ရာကုလသမဂ္ဂမဟာမင်းကြီးမစ်ရှယ်ဘက်လက်ကတိုက်တွန်းလိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာကျင်းပနေတဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီ52ကြိမ်မြောက်အစည်းအဝေးအဖွင့်မိန့်ခေါ်မှာပြောခဲ့တာပါ။အသက်ဖွဲ့ကြီးလိုက်တဲ့မြန်မာနိုင်ငံဆိုင်ရာတီးခြားလွတ်လပ်တဲ့ကုလသမဂ္ဂစုံစမ်းစစ်ဆေးရေးအဖွဲ့ IIMM အနေနဲ့မူလအချက်လက်ရှာဖွေရေးအဖွဲ့ FFM ရဲ့လုပ်ငန်းတွေကိုဆက်ပြီးဆောင်ရွက်မှာဖြစ်တယ်လို့မကြခင်မှာဒေတာတွင်းကိုတွားရောက်ပြီးလူအခွင့်အရေးကျူးလွန်မှုဆိုင်ရာဖြစ်ရပ်တွေကိုစုဆောင်းမှာဖြစ်တယ်လို့ပြောပါရယ်။ရှမ်းပြည်နယ်မှာတိုက်ပွဲတွေဖြစ်နေတာကြောင့်ဒေသခံတွေဘေးဒုက္ခအန္တရာယ်တွေနဲ့ကြုံနေကြရပြီးလက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်လည်းထိခိုက်နေရတဲ့အကြောင်းကုလသမဂ္ဂမဟာမင်းကြီးဘက်လက်ကပြောခဲ့ပါရယ်ရှင်။ကုလသမဂ္ဂလူခွင့်ရေးကောင်စီက2018ခုနှစ်မှာတည်ထောင်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့နိုင်ငံတကာအချက်အလက်ရှာဖွေရေးမစ်ရှင် FFM အဖွဲ့မှရှိတဲ့ရာဇဝတ်မှုကင်းကြီးတွေနဲ့ပတ်သက်တဲ့အထောက်အထားတွေကိုနောက်အဖွဲ့သစ် IIMM လက်ထဲကိုလွှဲပြောင်းပေးအပ်လိုက်ပြီလို့စက်တင်ဘာလ9ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့နှစ်နှစ်အတွင်းစုံစမ်းရရှိခဲ့တဲ့အထောက်အထားအချက်အလက်တွေကိုလွှဲပြောင်းပေးအပ်ခဲ့တာပါ။ဒီအချက်အလက်တွေကိုမြန်မာနိုင်ငံပြင်ပတရားရုံးတွေမှာရာဇဝတ်ကျောင်းဆိုင်ရာမှုခင်းတွေအတွက်အသုံးပြုမှာဖြစ်တာကြောင့်ဒါဟာအရေးကြီးတဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့လူခွင့်ရေးဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံကလုံခြုံရေးတပ်ဖွဲ့တွေရဲ့နောက်ဆုံးလှုပ်ရက်တွေပြိပခအတွင်းလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုလည်းစက်တင်ဘာလ18ရက်နေ့မှာလူခွင့်ရေးကောင်စီရှေ့မှောက်မှာထုတ်ပြန်သွားမှာဖြစ်ပါတယ်ရှင်။ပြည်တွင်းစစ်ရပ်တန့်ပြီးတွဲဆောင်ဆွေးနွေးညှိနှိုင်းရေးလုပ်ငန်းတွေလက်တွေ့ကျကျဆောင်ရွက်နိုင်ဖို့အတွက်စက်တင်ဘာလ9ရက်နေ့ကစပြီးတလကြာအပြည့်ရထားမယ်လို့မြောက်ပိုင်းမမိတ်သုံးဘွဲကမနေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။မြောက်ပိုင်းမမိတ်သုံးဘွဲမှာ MNDAA ကိုကက်အဖွဲ့ TNLA တအန်းပလောက်အဖွဲ့နဲ့ AA ရခိုင်အဖွဲ့တို့ပါဝင်ပါတယ်။အခုလိုကြေညာထားတဲ့ကာလအတွင်းမှာတမရော်ဘက်ကထိုးစစ်ဆင်တိုက်ခိုက်လာမယ်ဆိုရင်တော့နေရာမရွေးအချိန်မရွေးပြန်ပြီးခုခံကာကွယ်သွားမယ်လို့လည်းဖော်ပြထားပါတယ်။တွဲဆောင်ဆွေးနွေးနေတဲ့ကာလအတွင်းမှာနှစ်ဖက်ယုံကြည်မှုတည်ဆောက်နိုင်ရေးအတွက်တိုင်းရင်းသားလက်နက်ကိုင်တွေဘက်ကတက်နိုင်တဲ့အပိုင်းကိုစတင်လှုပ်ဆောင်လိုက်တာလို့ AA အဖွဲ့ပြန်ကြားရေးတာဝန်ခံခိုင်သုခကပြောပါရယ်တက်မတော်တဲ့မဲ့ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းကတော့ငင်းချင်းရေးလုပ်ငန်းစဉ်ကိုတိုးတက်စေမယ့်ကိစ္စမှန်သမျှကိုအပြုသဘောမြင်တယ်လို့ RFA ကိုပြောပါရယ်ရှင်အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့တွဲဆောင်ချိန်မှာမြန်မာနိုင်ငံမှာဘာသာရေးလွတ်လပ်မှုမရှိဘူးလို့ပြောခဲ့တဲ့ကချင်နှစ်ချင်းခရီးယာအဖွဲ့ချုပ် KBC ဥက္ကဋ္ဌဒေါက်တာကလမ်ဆမ်ဆွန်ကိုတရားစွဲထားတဲ့အမှုကိုတက်မတော်ကရုတ်သိမ်းလိုက်ပါတယ်။တရားလိုဖြစ်တဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒုဗိုလ်မှူးကြီးတန်းထိုက်ကတရားစွဲဆိုတာကိုပြန်ရုတ်သိမ်းခဲ့တဲ့အတွက်တရားရုံးကဒီအမှုကိုပိတ်လိုက်တဲ့အကြောင်းသတင်းထုတ်ပြန်ခဲ့ပါတယ်။အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနကဒေါက်တာကလမ်ဆမ်ဆွန်တရားစွဲခံထားရတဲ့အပေါ်ကိုစိုးရိမ်ကြောင်းကြေညာချက်ကိုစက်တင်ဘာလ9ရက်နေ့ကထုတ်ပြန်ခဲ့ပြီးရပ်ပိုင်းအတွင်းမှာပဲအမှုကိုရုတ်သိမ်းလိုက်တာပါအခုလိုအမှုပြန်ရုတ်သိမ်းဖို့ဖိအားတစုံတရာမပေးခဲ့ဘူးလို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့က RFA ကိုပြောပါရယ်ဒေါက်တာကလမ်ဆမ်ဆွန်ကတော့ဒီကိစ္စကိုပြည်ထောင်စုအစိုးရကနေတဆင့်ကြားသိထားပေမဲ့အမှုရုတ်သိမ်းကြောင်းစာတော့မရသေးဘူးလို့ပြောပါရယ်ရှင်69နှစ်မြောက်ကရင်အာဇာနည်နေ့အခမ်းအနားကိုဥဆောင်ခဲ့တဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးအမျိုးသမီးအဖွဲ့ခေါင်းဆောင်ဒေါ်နော်အုံးလာကိုကျော်ရတာမြို့နယ်ရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်။ဒေါ်နော်အုံးလာဟာမတန်ဆွမ်းအမျိုးသမီးငယ်တဦးအရမပြုကျင့်ခံရမှုအတွက်ကုညီဆောင်ရွက်ပေးဖို့မင်းညားကအလုံမြို့နယ်ရဲစခန်းကိုလိုက်ပါသွားစဉ်မှာကျော်ရတာရဲစခန်းကလာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။ဩဂတ်စ်လ12ရက်နေ့ကရန်ကုန်မြို့တော်ခမ်းမရှိမှာကျင်းပခဲ့တဲ့ကရင်အာဇာနည်နေ့အခမ်းအနားနဲ့ပတ်သက်ပြီးအာဇာနည်ဆိုတဲ့အသုံးအနှုန်းကိုမသုံးနှုန်းဖို့ရန်ကုန်တိုင်းအစိုးရအဖွဲ့ကတားမြစ်ခဲ့ပါတယ်။ဒါပေမဲ့ကရင်အာဇာနည်နေ့ဆိုတဲ့ခေါင်းစဉ်နဲ့ပဲကျင်းပခဲ့တာကြောင့်ကျော်ရတာရဲစခန်းကဒေါ်နော်အုံးလာအပါအဝင်၃ဦးကိုငိမ့်စုစီဥပဒေပုံမှ20နဲ့အမှုဖွင့်ခဲ့ပါတယ်။ဒေါ်နော်အုံးလာကိုဒီကနေ့ရုံးတင်စစ်ဆေးမှာဖြစ်ပါတယ်ရှင်။မန္တလေးတိုင်းတရဲဦးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်စိုးနွယ်အေးက NLD ပါတီဝင်တရဲဦးမြို့နယ်စီပင်ကော်မတီဝင်တဦးကိုဆက်သွယ်ဥပဒေပုံမှ66ဂါကြီးနဲ့တရားစွဲဆိုထားတဲ့အမှုကိုတရဲဦးမြို့နယ်တရားရုံးမှာမနေ့ကစတင်စစ်ဆေးပါရယ်တရဲဦးလူထုအတန်လိုင်းဆိုတဲ့ Facebook စာမျက်နှာမှာစောစောအမည်နဲ့အကောင့်ပိုင်ရှင်ကဒေါ်စိုးနွယ်အေးကိုလက်စားထားတယ်လို့အတိတ်ပဲရတဲ့စာရီးရေးသားခဲ့တာကြောင့်အမှုဖွင့်ခဲ့တာဖြစ်ပါရယ်
ကိုစလေအဖြစ်ကပြေယုတ်သိမ့်ဖို့ဆန္ဒပြမယ်အမေစုစီကိုတိုင်မယ်အဂရီလိုက်စားလို့ဦးအောင်ကြည်စီတိုင်မယ်ဆိုပြီးတော့ရေးသားခဲ့တာပါအဲ့ဒီအကောင့်ပိုင်ရှင်အနေနဲ့ဂျင်းနဲ့လောက်အောင်တောင်းပန်မယ်ဆိုရင်ဂျင်းနဲ့နိုင်လိမ့်မယ်လို့ဒေါ်စွန်းရေးကပြောပါရယ်နောက်တစ်ပတ်ရုံချင်းကိုတော့စက်တင်ဘာလ23ရက်နေ့ကိုချိန်ဆထားပါရယ်ရှင်ဘန်တွေအပေါ်ပြည်သူတွေရဲ့ယုံကြည်မှုကိုမူတည်ပြီးရွှေဈေးနဲ့ဒေါ်လာဈေးကွက်တည်ငြိမ်လာတယ်လို့ဗဟိုဘဏ်ထုတ်ကထဦးစိုးမင်းကပြောပါရယ်ငွေအလုံးအရင်းနဲ့ချီထားတဲ့လုပ်ငန်းရှင်တွေစက်တင်ဘာလကုန်မှာပြန်ဆက်ရမယ်ဆိုပြီးသတင်းတွေထွက်နေတဲ့အပေါ်မေးမြန်းရမှာတော့အဲ့ဒီလိုအချိန်ကန့်သက်ထားတာမရှိဘဲသက်ဆိုင်ရာဘဏ်နဲ့လုပ်ငန်းရှင်တွေငွေချီးခဲ့တဲ့အတိုင်းအတာအပေါ်မူတည်တယ်လို့ဦးစိုးမင်းကပြောပါရယ်ဘဏ်ကိစ္စကောလာဟလတွေကိုမယုံကြည်ကြဖို့နိုင်ငံတော်တိုင်မီကပုတ်ကိုဒေါက်ဆန်းစုကြည်နဲ့ဗဟိုဘဏ်ကပြည်သူတွေကိုတိုက်တွန်းပြီးတဲ့နောက်မှာအမေရိကန်ဒေါ်လာဈေးပြန်ကျလာတယ်လို့ရွှေဈေးဆိုရင်လည်းတစ်ကျပ်သားကို73သိန်းကျော်ကနေ12သိန်းကျော်အထိဈေးပြန်ကျခဲ့ပါတယ်ရှင်။ဒီနေ့မနက်ခင်းသတင်းတွေကတော့ဒီလောက်ပါပဲရှင်။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မဂျူလိုင်မျိုးပါ။